Who wants to dive in? ကွာပါဗျကြာလေနော်ဒါတော့ကိုထူးပါဗျသူဒီဝမ်ဖြစ်သွားပြီနော်ဟေးကြာလာလေရောပြန်လာစပစ်ကလောက်ပတ်လာလေနော်ဟိုဝမ်ဖြစ်သွားပြီနော်ပြန်လာစပစ်ရောတော့ရှောက်ကိုအမရနေဗျဒါဘကိုမဟာမယ်ကွေးပါမနော် One four, okay, bye. Kita nama apa lo? Abi bawa, no? Abi dah cuci tu mal. Hey, cuci lebih bawa, cuci lebih bawa. Four, one more. ไฟวันพิจารณาเนาะเดี๋ยวเราอ่ะมาดิไปไต่ก็ตัดเนี่ยเปียไฟวันพิจารณาเนาะเดี๋ยวเราเสียเลยแค่ควยจริงอยู่โจดินตีเนี่ยรู้เปล่ามั้ยเนาะเดี๋ยวว่านี่เลยนี่ปวยมาสอนเนาะเสียเลยเอ้ยสาหร่านี่เนาะไม่ชื่อกันเนาะเต้เนเลกะซาอาเลดิแลนี้เนี่ยตุ้ยอ่ะโอเคครับโอเคครับมาก็တော့ มาก็ไฟวันผิดตัวอยู่เนาะอ่าไม่ได้ป่ะเนี่ยผิดแล้วอ่าสิ้นแล้วก็บ่บอกว่าตะตาลีเป็นอยู่เนาะสิ้นแล้วผิดตัวเนาะเพียงสิ้นวันผิดตัวอยู่เนาะอะแล้วมาสิ้นวันผิดตัวอยู่โอเคว่ากู ชิดูเลยเมงลาบ่เนาะกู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 ชิดูเ
2စစ်ပါ Okay ကျောင်းဆရာပေးရကျောင်းဆရာအပေးရ1 1 7 game မင်္ဂလာပါနော်ကျွန်တော်တော့ပေးတကူလေးနှစ်ယောက်တွေ့နေရမလို့ကျွန်တော်ဒီလိုကွန်မန့်လေးမိနာလေးရှင်းနားလည်ပေးပါဗျာနော်ဟုတ်ပါတယ်စပိရေရိုးဖဲတို့အစုံတက်ပါလေညာလာတော့စပိအခွင့်ထိုးအစုံတက်ပါနော်အဘိရဲ့ဝါဒနာရှင်ပြောချင်းကျေးဇူးတင်ပါတယ်ဗျာ။ဟုတ်ပါတယ်ဒါကတော့ကစားသမားနှစ်ဖက်ကစားသမားအချင်းနဲ့လို့ဆော့တာပါနော်။ဒူးစစ်ပါကျောင်းစရာစပစ်ပါဗျာ Okay ပါသူရင်ွေနိုင်မင်္ဂလာပါနော်ဂျန်လာချက်မှတ်ကျောင်းချက်နဲ့မှတ်ပါ6 2ပါဗျဂျန်လာစပစ်ပါ2 7ပါဗျ2 7ပါ
ဟုတ်ပြန်တော့1လေးတည်းကြီးတိုက်ထည့်တယ်ဗျာနော်ဟုတ်ကဲ့1.4ကမင်္ဂလာပါဗျာလက်ရချေလေးလုပ်ပေးပါတဲလေးတွေပေးပါဗျာ27ပါ27ပါကျောင်းစာစပ်ပေးပါစစ်ကြည့်ပါ27ပါ27ပါဗျဟောပါတော့စာလေးဒီပွဲတော့တော်ကစားမှာဗျဘာလို့လဲဆိုတော့လူပွဲပန်းကြီးရလဲပွဲလည်းများနေတယ်ပြီးတော့ဒီပွဲကတော့ခြေစားပွဲဖြစ်တဲ့အတွက်သူတို့တော့ကစားရမယ်လို့နော်ဒီပွဲမှာဆိုရင်တော့ပြန်တော့လည်းတော်တော်ပြင်စင်တာတွေ့ရတယ်ဗျအော်မနစ်2ပါ6 2ပါโอเคပါအခုမင်္ဂလာပါနော်ဒီပွဲမှာဆိုရင်တော့ဒါပြန်လောင်းတော့သူရဲ့ဒီကစားသမားနှစ်ယောက်ဆိုရင်တော့ဒါကဲပြန်ဆိုင်မှုပြင်းနေတဲ့ကစားသမားတွေပဲเนาะနှစ်ယောက်လုံးကတော့ဒါတိတက်များသိပါပဲကမဖြစ်နိုင်ဘူးဆိုတာမရှိဘူးမဖြစ်နိုင်သေးရပဲရှိရဆိုတော့ကစားသမားနှစ်ဦးကเนาะသူတို့ကဆိုရင်တော့ကဲပြန်လာစပစ်ပါစစ်ဒူပါဟောမာလားဟောမာလားပြန်လာစပင်2ဖြစ်သွားပြီเนาะကောင်းတယ်ဗျာဘယ်တော့7 2ဖြစ်တာကလား7 2ပါပြန်လာစပြပါဗျာဟောပါလေပြန်လာစပြတယ်ပေါ့ယူဖြစ်သွားပြီနော်ပြန်လာတော့ရှင်းမဲ့ကျောင်းဆရာကနှမနဲ့အိတ်ရှင်းသွားပြီဗျာနော်ကဲကျောင်းသားပဲအားမရဝိုင်းလာရှင်း 1.8 ကမင်္ဂလာပါနော်ဟုတ်ကဲ့ကိုလောင်းလို့မရတော့ပြန်နော်ကျွန်တော်ပွဲကစားချိန်မှာဘေးချင်းမလောက်ပါဘူးအဲ့ကျောင်းသားပြန်လာစားပစ်ပါနော်92ဖြစ်ပါရဲ့เนาะဆိုတော့ဝလုံးချိလာတယ်ဆိုတော့92ပါဗျာเนาะ92ပါဗျာဘိုးမနမအမှတ်တွေကတော့အရင်ကွာရှားနေပြီဗျ92ပါ92ဆက်လေးကြောက်ခါရခဲ့ကောင်းပါတယ်เนาะဟေးဒီ9ပါ2 9ပါဗျာဟုတ်ကဲ့တောင်ငူနဲ့လန်တာရပွဲရကွေးကျွန်တော်တို့ဒါမကြခင်ဖြစ်တော့မှာနော်ဖြစ်မယ်လို့ပွဲကတော့ဆက်နေတယ်ဗျပြန်မောကိုမှတ်ပါဒါဖြစ်ဘယ်နည်းဖြစ်မလဲဆိုတော့မသိသေးဘူးဗျာနော်ဒုတိယပွဲကျန်သေးတယ်နော်ဒါပထမဆုံးပွဲကတပွဲဆက်တာဟုတ်ကဲ့ 1.7 ကိမင်္ဂလာပါဗျအေး2ပါဗျာနော်ပြန်မောစပစ်ပါ9 2ပါဗျာ9 2ပါဗျာပြန်မောစပစ်ပါโอ้ก้าวมาเลยเปียมาซะไปตัวเร็วนายมาเปีย2นายมาเปียจ้องเสียซะไปป่ะเดี๋ยวเดี๋ยวนี่ไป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 ได้มา2นายมาเฮ้ยไอ้ชี้อ่อนดูนะ3นายขึ้นไปเนาะโอเคจ้องเสียแล้วตะมัดตัดตัวไปเปีย3นายมา3นายมาnine three ပါဗျတပွဲတပွဲတော့မယ်ကိုဟင်းရဲ့အဲ့ဒါမသိဘူးကြတယ်နော်ဘုရားဒီကံမျိုးကြည့်ပြပါနော်ကျွန်တော်တို့ဒါလုံးဝလူရဲလည်းအများတော့ကျွန်တော်အစီအမေတက်ရှိရလွင့်မေးတာမလို့ပါဗျညီညီစင်းနေတက်လာမလို့လေညီညီပြုတ်ကြမလားသူကြည့်လာဆိုတော့သူကပြေးပါဗျာနော်ကိုမူရီသူပြေးပါစောင်းစရာနှစ်မှတ်ပဲရတယ်နော်
တော့ပုံမှန်ပါနိုင်တူပါပြန်လာစပစ်ပါဗျာတရီနိုင်ပါတရီနိုင်ပါဟုတ်တယ်ဗျာဒါပြန်လာတာဒါပွဲကစားချိန်မှာတော့ကစားသမားတန်းတော့ဒါပိုက်ရှာရင်တော့ရန်သူပဲကနော်ပြီးမှသူတို့ကစားသမားတန်းတော့ချစ်ခင်ကြတာဗျာဒါတဘောပါပဲတော့မှာဒီကတော့ကောင်းတိုက်ပါဘာလဲ။ရာအကွေဘဟုမဟာမြိုင်အကွေမှာပါနော်။93ပါ။ဟေး။39ပါ။39လိုက်မှာကျောင်းဆရာစပစ်ပါ။39မှာဟုတ်ကဲ့ကျွန်တော်ကုမန်လေးကိုကြော်ရအောင်ရှင်းနားလည်ပြပါမယ်နော်ကောင်းမှန်ပါတော့ကောင်းမှန်ရတယ်ကောနိုင်ပရိပါတယ်နော်ဒီကောင်းတယ်ဆက်မဆက်ဒီကကြော်တော့ကောင်းတယ်နိုင်ပရိပါတယ်အေး3 9ပါဗျဟုတ်ကဲ့ပါအားလုံးအားပေးပါနော်ကသာသမားတိုင်းအားပေးပါအားပေးတော့ကျေးဇူးတင်ပါတယ်ဗျပြေးလေလည်းချော်လေးလုပ်ပြီးဒဲလေးပေးပါဗျ3 9ပါကျောင်းဆရာစပစ်ပါဗျဟုတ်တယ် CIA တကယ်ကောင်းတယ်ဗျတော့ဟေး9 3ပါဟုတ်ကဲ့ဒီဘက်ကနှစ်ပွဲဗျနော်နှစ်ပွဲဗျဒါကဒါပထမဘွဲပြန်နော်ဒါဒုတိယဘွဲရှိပါသေးတယ်နှစ်ဘွဲဆက်တာနော်ဒါအများလို့စီးရဘေးနားမှာရောက်နေတယ်ဒီနားမှာဘေးနားမှာအထိုင်နေတယ်ဟိုကျွမ်းဆောင်နေပြန်လာတော့ညှိကုန်ပြီဗျ9 3ပါဗျနော် 9 3ပါဗျဒီကစားသမား2ဦးဆိုတော့တကယ်ကိုပြိုင်ဆိုင်မှုပြင်းထန်တဲ့ကစားသမား2ဦးဆိုပြောရမှာဗျနော်ဂျမဲဂျမဲနိုင်ပိုက်9ဘေးရှိပါNine three ပါရဲ့နော် Nine three ပါဗျ။အော်မနက်ခင်လားစပစ်ပြောပေါ့လာနော် Let three ဖြစ်ပါရဲ့နော်။ကျွန်တော်စပစ်ပြီးတော့ကောင်းနေတယ် Let three ပါဗျ။ Let three ပါဗျ။နော်ဆယ်မဲ့ခဏမပါဟေးကျွန်တော်အကိုကျွန်တော်လွင့်နေမှာတော့ကျွန်တော်အတန်ကြီးပဲပေါ့ကောင်းပါတော့ဗျဗျာလာစပစ်ရရနော်11 3ဖြစ်သွားပြီဗျာဟုတ်ကဲ့ဒီမားနေကိုင်းမြင့်9ပြီ10ပါခဲ့ဟုတ်ကဲ့ပါနေ့အောင်အားပေးပါနော်ဒကာသမားတန်းအားပေးပါအားပေးတော့ကျေးဇူးတင်ပါတယ်လို့3 11ပါကောင်းပါပြီနော်ကျောင်းစီယာ Okay 1.8 game မင်္ဂလာပါနော်11.4 ပါဟုတ်ကိုကြီးမဆဲပါနဲ့နော်ဒါသူ့ရဲ့ဒါသူ့ရဲ့ဘယ်လိုပြောမလဲကစားပွဲချင်းမှာတော့ပြုံရှင်မှုပြန်နော်ဒါသူမဆဲပါဘူးဗျကစားသမားတယောက်တယောက်နဲ့လောင်ပြောင်တာကတော့ဒါတဘောပါပဲနော်အဲကစားပွဲဆိုတာကတော့ဘယ်လိုပဲဖြစ်ဖြစ်တယောက်တယောက်လောင်ပြောင်မှကစားကဆော့တာပို့ပြီးတော့အရသာရှိတယ်ကနော်ဒါကျွန်တော်လည်းတူတူပါဗျပြီးကျမ
ပခုံးဖက်ပြီးတော့ပေါင်းပါပေါင်းပါပါပဲနော်ကျောက်ကျခုံးပြီးထွက်လာတယ်ဒီလောက်ပါပဲနော်အများကက်လို့မရဘူးကျွန်တော်စားပြီးထွက်တယ်ညာတို့တော့ကက်လို့မရဘူးနော်အခုကပယ်လို့မလို့ကျောင်းစံမိသွားပြီဗျအားပါနော်ဘုန်းတော်ပါဗျာကျောင်းစရာအားပါနော်ကျောင်းစရာတော့တမတ်တက်သွားပြီဗျာနော်ဆက်လာလို့မရအလောင်းမမ fight 11ဖြစ်သွားပြီနော်ဆိုးဘုံတာပါလေကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြေးကိုအားပေးတဲ့ဝါသနာရှင်ဝမ်မနိုင်ငံမင်္ဂလာပါနော်ကျွန်တော်တော့ကွန်မန့်နေကိုလေးစားမှုတော့ရှိတယ်လက်လင်းရတာလေအပေါ်ကနေပြီးတော့လွှင့်ပေးရတာမို့လို့ပြီးတော့ပြေးတယောက်တည်းနဲ့နှလုံးလွှင့်ပေးရမို့လို့နော်အကိုရနားလည်းပေးပါဟုတ်ကဲ့ကူပါ fight 11ပါစီအလဲရဖြစ်သွားပြီမနော်ကောင်းလျာစပိတ်ရေရိုးတော့ပြန်လွားရဲ့ဘယ်ရှိကိုတလုံးပေါက်သွားပြီဗျစစ်လဲပဲမဟုတ်လဲပဲပါဘယ်ပြောရင်ပြောပါလဲလဲပဲစစ်ပါလဲပဲစစ်ပါကျွန်တော်စပိတ်ပါဗျโอเคပါလိုက်ရချေလေးလုပ်ပြရနော်ဟာကျေးဇူးတင်ပါတယ်ဗျအေးစစ်11ပါနော်ဗျာလိုက်ဒီအလုံးမမစစ်11မောโอเคပါခလာသမားအားပေးတဲ့ဝါသနာချင်းနေအားလုံးကျေးဇူးတင်ပါတယ်ဗျကျောင်းစီကမိသွားပြီဗျလေဘန်7ပါလေဘန်7တော့လေဘန်7ပါကျောင်းစီက6ပါဟေးဝေးလာရင်တော့ပြန်လာစပြ7 11ပါဘာလို့မှမ7 11ပါဗျကျောင်းစီကစပြပါကောင်းပါတော့ပြန်စစ်11ပါ11စစ်ပါ11စစ်ပါဗျပြန်လာစပစ်ပါကောင်းပါတော့ဗျနော်ပြန်လာရဲ့စပစ်ရဒါမဲ့ចောင်းစီတော့ပေါက်ဘူးဗျကောင်းပါတော့ចောင်းစီတက်ရှင်ပြန်လာကျူစောင့်နေတော့ခေါင်းလည်းတက်တက်လာကောင်းပါတော့လက်ကောင်းပါတယ်ကွဲစစ်ဖြစ်တယ်နော်ပြန်လာကွဲစစ်ဖြစ်သွားပြန်နော်ဟုတ်ကဲ့ပါအကိုမဆဲပါနဲ့နော်အားပြီးတော့တော့ကျေစုတင်ပါတယ်ဗျဒါမဲ့မဆဲပါနဲ့နော်ကိုဆဲတော့ဘာမှရမှာမဟုတ်ဘူးဆဲတော့တယောက်တယောက်လူမိုးများမှာပဲနော်မဆဲပါနဲ့ဖိတာရက်ခံပါတယ်ဗျအားပြီးတော့ကျေစုတင်ပါတယ်စစ်တွဲပါစစ်တွဲပါအမကတော့ရှောင်းမကွာနေရဗျပြန်တော့ကောင်းရင်ကောင်းစေဟုတ်ကဲ့အဲ့လိုတော့မရဘူးပဲနော်ဟုတ်ပါတယ်နော်ဒီအားကျောင်းပြကဘယ်ရိုးရိုးထိုးပါဗျကျောင်းပြငါဖက်လိုက်အပေါ်မှာရှိတယ်ဟဲ့လာပါတွဲစစ်ပါနော်မတွဲစစ်ပါဗျဟုတ်ကဲ့ပါချီချူသူတူးကေမင်္ဂလာပါနော်ဟုတ်ကဲ့ကြောက်ကြောက်ပွဲကမရှိသေးဘူးကိုရေနော်ညာဒီနဲ့တေပြီးလိုက်ပါညာဒီနဲ့မကတ်ပါဘူးပြန်သွားလေကိုလင်းတူရဟုတ်ပါတယ်ကိုရေနော်အမှတ်ကြီးပါဗျပြန်သွားကโอเคပါကြည့်ရတာလိုက်ချင်းနေရဆိုတော့ကျွန်တော်လည်းလွင့်ပြရတော့ဒါစိတ်ချမ်းတာပါလေဗျာနော်ဟာစစ်တွဲပါပြန်လာချုပ်ပိတ်ထားတာမပိတ်ဘူးအဆုံးဖို့ပဲဥပ္ပါဥ
ကိုယ်ဗမာခတ်တာလဲဆိုတော့ပဘိုးမဟာမြန်ကွင်းမှာပါဗျာကောင်းပါတယ်ဗျာเนาะကျောင်းဆက်ဒါမဲ့ပြန်လာတော့တဲလာတယ်ဗျာဟာကောင်းပါတယ်ဗျာပြန်လာကောင်းစီးရပြီးတော့ကောင်းတယ်เนาะလုံးဝအမှကောင်းတယ်တက်လိုက်တော့ပါတယ်ကျောင်းဆက်ရိုးရိုးဘဲထိုးပါဗျာเนาะတက်လင်တိုင်းတော့တော့ကိုကိုမနာတော့ဗျာဒါကြလည်းမရှိပါစစ်တွဲပါဗျဟုတ်ကဲ့ open ကတော့ဘယ်လိုမှဆော့လို့မရဘူးကနော် open ကဒီပွဲဒီပြန်လာတဲ့ចောင်းဆရာဆို open ကဘယ်လိုမှဆော့လို့မရဘူးဗျဒါညာထိုးတော့မှမလွယ်ဘူးကနော်ဒါသူတို့နှစ်ဖက်ကစားသမားကျင်တယ်လို့ဆော့ရပါနော်ဘယ်ထိုးနဲ့ဟောင်းပါနော်တွဲစစ်ပါဗျာတွဲစစ်ပါဗျာဘူးတရာချိုးတော့ရိုက်တယ်ကျွန်တော်ဒီကမတန်ဘူးမဟုတ်ဗျာမန်လေးမှာချုံရတယ်ပြန်တော့ဒီပုံစံတိုင်းတော့နော်အဲကြောင့်အဲ့လိုပြောလို့မရဘူးနော်ချုံရတယ်နော်စစ်တွဲပါပဲဗျာဟုတ်ကဲ့ချုံရတယ်ပြန်စစ်ကျောင်းစရာစပစ်ပေါ့ဒီပွဲပြီးတော့ကျောင်းစရာတော့39မှာတဲဝဲရှိသေးဗျာနော်3-1ပွဲဒီပွဲပြီးတော့ရန်ကုန်မှာ3-1ပွဲရှိပါသေးရဲ့ဗျ။ကျွန်တော်ရေပွဲပြီးရင်ထိုင်ကြလို့ပြီလား။ Okay အကိုကြီးကျောင်းဆရာပေးရဝန္ဒနာရှင်ဗျာ။ဒါအားပေးတာလည်းကျေးဇူးတင်ပါတယ်နော်။ဆဲကြပါနဲ့ဗျ။ဆဲကြပါ7တွဲဖြစ်သွားတယ်။7တွဲပါကျောင်းဆရာတော့တမတ်တက်လာပြန်ပြီဗျ။ခုနမတ်စနေမှာပါ။ကျောင်းစရာကနိုင်လာတယ်ပြီနော်။ဆယ်တွဲပါ။ဟုတ်ကဲ့ပါဆရာလေးအားပေးပါတယ်ပြောပြပါမယ်နော်။တွဲစနေမှာ။တွဲစနေမှာဗျ။တွဲစနေမှာဗျ။ခုနကစနေမှာပါနော်ဆရာရတော့ပြန်တော့ပြောင်းနေရင်ရနော်မင်းမဲပြောပြီးတော့မင်းမဲမောနေရမင်းမဲနားနေတယ်တဲ့ဟုတ်တယ်ဗျာလာမင်းလေးမင်းမဒီပုံစံနဲ့တော့နေကဒီညက်နေဗျာနော်ကဲပေးလို့လိုက်အချက်လေးလုပ်ပြပါဗျတဲလေးတွေပေးပါကဲပြန်လာစပစ်ထိုးပြီဗျတွဲ7မှာတပင်းတွဲပါဟုတ်တယ်အဲမချိသေးဘူးညီလေးရေနော်ငပိုင်းရဲ့ပြေးတက်ငပိုင်းဖန်လေးငပိုင်းမချိသေးဘူးညီလေးတွဲ7ပါဟုတ်တယ်တွဲ7ပါဗျတက်ကြည့်လေပြန်လာတော့ငါပိုင်ခတ်ပါလေတော့ဥပန်းကြီးဒီခတ်တာကသူ့ရဲ့အမြင်ချင်းကိုဖြစ်နေတယ်လို့ပြန်လာတယ်။ဆယ်ဆယ်လောက်ဟေးဆယ်တွဲပါနော်ဆယ်ဘယ်တွဲပါဗျ။အေးပါကိုစိုးကြီးဆော့မယ်နော်ဝက်ရှော့ခွဲမှာတူတူပြဆော့ကြမယ်โอเคပါမလေးရနေအားပေးရအားပေးတော့ချစ်စုတင်ပါတယ်ဗျာနော်ကဲကဲနှခမ်းကြီးစိုးပါနော်ကိုသူကတော့အာတကယ်ကိုတည်ကြလုံးနဲ့မာကာပါနော်ခိုင်တယောက်ဆိုလဲဒါမြန်မာတနိုင်ကလုံးအတိပါပဲဗျာကျောင်းဆရာစားပြကတော့နှခမ်းကြီးစိုးတယ်ဗျာနော်အဲ့တွဲဖြစ်သွားပြီဗျာကျောင်းဆရာရှင်းမပြန်လာတော့စနေမှာပါဗျာပြန်လာချောင်းသွားပြီကျော်ဒီဟရေပြောလို့မရပါဘူးနော်ရှင်းပြမီ
ကျောင်းဆရာမိသွားပြီဗျ။ဟောင်းပါရဲ့ကျောင်းဆရာတက်ရှင်းကိုပြန်ကားတော့တောက်ပြီးတော့ဟောင်းပါရဲ့ဗျ။ရန်တော်ရဲ့ရှင်းရွှေ့ရရတကယ်မြဲဆန်းလုံးတယ်ဗျာနော်။ကျောင်းဆရာအမှတ်တက်လို့ရတယ်ဗျာ။တက်ဖို့ပေးတာလို့ပြန်လာတော့ဗျာ။ကိုယ်ဝဲအိတ်ပါ။ကိုယ်ဝဲအိတ်ပါတော့ပြန်လာစားပြစ်ပါ။ဟုတ်ကဲ့တွဲအိတ်ပါပဲဗျ။ရန်တော်ကတော့တကယ်ကိုရှင်းရွှေ့မြန်တဲ့ကစားသမားလို့ပြောရမှာဗျာနော်။ဟုတ်ပါရဲ့ဟုတ်ပါရဲ့ချုံစရာတော့ဒီကြားထဲကရှင်လုံးတော့ချီပြားနဲ့သူရဲ့လိုအပ်တဲ့နေရာတော့တည်ထားနိုင်ပြီးတော့ခွန်အားပဲရှင်လေးနဲ့ပြန်လာရဲ့အမှတ်တက်ကိုတော့ဟန်တားနိုင်ခဲ့တယ်ဗျာနော်အဲ့တွဲပါပဲဗျချုံစရာစားပစ်ပါအဲ့တွဲပါအိုးချုံစရာတော့ကျောင်းကြရဲ့ဘယ်စားပြီးရစ်ရှင်ရတော့ပြန်သွားရှေ့ကိုတော့ဘယ်ရှေ့တော့ပေါက်သွားခဲ့ပြန်တော့တလုံးနိုင်တွဲဖြစ်သွားပြီဗျကိုမတ်စနေမတ်ပါကျောင်းစရာစားပြပါဗျဝေရတော့တဖြည်းဖြည်းနဲ့ပွင့်ရင်ဂျာလာနာမြရေခုံစရာကောင်းလာပြီဗျစတိုင်းပွဲမရှိသေးဘူးဗျဝင်ထွက်တွဲနိုင်ပါဗျာတော့ပြန်လာစတဲ့ပါတွဲနိုင်ပါဘူးโอเคဆိုတော့ပြန်လာပြန်ရတာဖတ်ဆဲရလိမ့်မယ်ပြန်ပြန်အဲ့တော့ကျွန်တော်မသိပါနော်ကျောင်းဆရာနဲ့တနိုင်ငံလုံး open source ရလားဆိုတော့ကျွန်တော်လည်းမသိပါဘူးဗျအခုငါကတ်လို့မရဘူးနော်ကျောင်းဆရာငါစတဲ့ယူနေတာအခုကဘယ်ထိုးနေလို့လဲတွဲနိုင်ပါเออมันไม่อยู่เดี๋ยวซับเป็ดเต็มแล้วเว้ยเนาะนะแล้วก็ซับเป็ดเนี่ยก็ซับเป็ดป้ายไม่จ่อเนี่ยวีเนี่ยก็ตุ้ยอ่ะเลยเปียเนาะโอเคว่าปวยเพียงตีนมาเลยเปียเราไปเลยอชิงกองกันជីไปได้เบกองกันជីไปได้วานาชินเปียวชินนี่เจซุตีนมาเลยเนาะชั้นเนี่ยบะโกมาเปียเนาะมาไอ้แต่ชินขึ้นมาอะแล้วโหဟုတ်ပါရဲ့တော်ပါရဲ့ဗျာနော်ကျောင်းဆရာလက်တွဲဖြစ်သွားပြီဗျာကျောင်းဆရာက10မှတ်ပြန်တော့တော့7မှတ်ဗျာနော်ဝဲချင်းဂျာနာနဲ့အမြတော့တကယ်ကိုရင်းခွန်ဆရာကောင်းလာပြီဗျာနော်ဟုတ်ပါဒီနံပါတ်ပဲဂျာနာတော့လက်တွဲဖြစ်သွားနော်အမအရန်ကွာရနေပြီးတော့ကျောင်းဆရာကတော့အမတွေဇက်တိုက်ကိုပြက်လာကြဗျာကျောင်းသားလေးဖြစ်ဖြစ်ကြတာမသိဘူးလားနော်ဟုတ်ကဲ့ပါဒါတော့ဒါသမားကတော့ဒါပြီးတော့သူတို့ပွဲပြီးရင်တော့ပြောင်းနေတော့ဖဏန်းရတော့ဒါချစ်ချစ်ဆရာဒလေးတွေပါနော်ဟုတ်ကဲ့ပါကြီးစုသူ 1.2.3K မင်္ဂလာပါဗျာအပိရဲ့ဝန္ဒနာချင်းတယောက်ချင်းသူချီးစုတင်ပါတယ်ကဲကျောင်းဆရာစားပြစ်ထိုးပြီဗျာပြန်တော့လေးတမန်ဖြစ်ပါမတွဲလက်ပါဗျစနမ10မှတ်ပါပြန်လာတော့စနမကျောင်းဆရာကတော့10မှတ်ပါဗျအားထားမှတ်ပြီချက်ကြီးရပါဗျနော်ဆရာကလည်းကျိုးသားပြီးခက်နေသူလည်းမတွဲခေါ်တော့ဟုတ်ပါဘူးလေဟုတ်ကဲ့နိုင်ရချယ်လီလုပ်ပေးပါအသေးလေးတွေပေးပါဗျရပြီ3ယောက်ကိုเออเอาไปแล้วแล้วช่วยป่ะครับเดี๋ยวเราก็จ้องจ๋าเยชิ้นก็น้องมาส่องเนี่ยจ้องจ๋าก็ไปแต่ส่องแล้วบัชชิ้นนี้เว้ยบ้านเนี่ยก็ตุ้ยอ่ะเลยเนาะส่องจ๋าเนาะจ้องจ๋าเนี่ยก็6บาทเลยเว้ยเพ่งท่อตัดไปแล้ว0.0 0เนี่ยเจ๊นี้นิดๆแล้วช่วยป่ะ6บาทเด้เจ๊นี้นิดๆโกโก้ช่วยละป่ะช่วยละป่ะအမီးပါဦးเนาะအကိုကျွန်တော်ပွဲကစားအချိန်မှာကျွန်တော်ဘေးကြီးမလုပ်သေးပါဘူးဗျာเนาะကျွန်တော်ပို့တင်လာတဲ့အချိန်မှာတော့ကျွန်တော်လုပ်ပါတယ်ဗျာပွဲစားရင်ကျွန်တော်လုပ်သေးပါဘူးဗျာเนาะ2199ဟုတ်ကဲ့2199ဟောင်းပါတော့တော့လက်တွဲပါပါတယ်14လက်တွဲပါကျောင်းစရာစားပြပါဗျာကျောင်းဆရာ10မှတ်ပြန်တော့တော့7မှတ်ပါနော်ဒါပထမပွဲပါဗျဒုတိယပွဲရှိပါသေးရဲ့နော်ခန်းရောက်ရှင်းဖိုက်တယ်ရောက်ပါတော့
ဟမ်ဘောတူဝါနိုင်နိုင်မှာဆိုကျွန်တော်စနေမှာစောင့်ရစနေမှာဗျာဟုတ်တယ်ဟုတ်ပါတယ်တွေ့လက်ပေါ့ကျွန်တော်စပြပါဗျာဟုတ်ကဲ့ပါတယ်ကျွန်တော်စပြလုံးစမ်းမယ်ကျွန်တော်ချက်ပြောင်းဖို့ကြည့်ပါတော့ဟုတ်ကဲ့ကိုလည်းကူးမှာအဲချက်စမ်းမီချက်ထိုးမလားခွင့်မထိုးလားတော့မပြောတော့ဘူးနော်ဟုတ်ပါတယ်စနေမှာစပြပါဗျာနော် ဟုတ်ပါတယ်စနေမှာဆက်ပဲပါပဲနော်ညာယူဒီမှာတယ်ညာဟုတ်တယ်ဗျာဦးကျော်ကဟုတ်ပါတယ်ဗျာဒီလိုလည်းကြောင်းစားတိုင်းပါပဲကိုယ်စက်ထားတာပါကိုယ်ဒီနေ့တော့ဖုန်းကြီးရတဲ့ဝန္ဒနာရှင်နဲ့လမ်းဝကြီးရှိတဲ့အပိတဲ့ဝန္ဒနာရှင်နဲ့နည်းနည်းလှုပ်ရင်လည်းနားလည်ပြပါဗျာနော်ဒါကျွန်တော်အမေကလည်းတက်လွင့်ပေးနေမှာမလို့ပါဗျာကျွန်တော်ဖုန်းနှလုံးလှုပ်ပေးနေမှာမလို့ပါနော်တချို့က
တော့ပွဲတိုင်းမှာအခုဒီတိုင်းမှာနောက်တစ်ပွဲလဲဒီတိုင်းမှာဆိုင်ဆက်ပေးစားပေးသူကျွန်တော်ဦးတန်းထူတယ်ရလာစားပေးကောင်းရောမပေါက်တော့တာတွေ့ရတော့ဝဲစိတ်ကြံနေတယ်။အမလက်တွဲပါလက်တွဲပါပဲဗျ။ကျောင်းစရာစားပေးပါ။ဟုတ်ပါတယ်။တန်ရောက်ကိုထူပါဗျာနော်။တွေ့ရမယ်နော်။စိတ်ဝင်စားတယ်။ဒီနေ့တွေ့ပါမယ်နော်။လက်တွဲပါလေ။တွဲတတ်ပါဗျ။ကျောင်းစရာစားပေးထူတာစီကျော်နေဆိုသူကခန်းထားတယ်ဗျာနော်။ကဲကျောင်းစရာရဲ့စာပေထူရမှာတော့တဲကြီးကြော်ရတဲ့အတွက်ကုထူရတော့စီကြော်ဖောင်းဆိုရဖမ်းရတယ်ဗျာနော်တွဲလက်ပါပြန်သွားစာပေပါဗျာပြန်ရဘူးလေပြန်လာဆက်နှက်မဲ့ကျောင်းဆက်ဆက်မဲ့ပါဗျာရလာမိသားကြီးဗျာဘာမှရကျောင်းဆက်တက်ချိုးရပြန်လာဆက်ပြီးရလာတော့ဟုတ်ဆိုတဲ့အနေနဲ့တော့ရရှိသွားပြီနော်ကျောင်းဆရာရဲ့ဆက်ရှင်ကိုသူလူရှိနေရတဲ့ကြိုတင်ရောက်နေခဲ့တယ်ဗျဟုတ်လက်ဖြစ်သွားပါဘူးပြန်လာတော့တော်တော်ပြင်ဆင်တာတော့တွေ့ရတယ်ဗျနော်ကဲဘာလေးဆက်ပြလို့လာမယ်စောင့်ကြည့်ကြမယ်ဗျကျောင်းဆရာဟုတ်ကဲ့အားပေးပါလက်ဟုတ်ပါလက်ဟုတ်ပါဘုရားမိတာဗျာကျောင်းဆရာဆက်ပြပါဗျချင်းထိုးရမှာကျွန်တော်ရေတောင်းဆိုပါတာကစင်ဟုတ်တယ်ကိုမျိုးတွေဟုတ်ပါတယ်ဆရာလေးရှင်းရှင်းနဲ့တင်းတွေတော့တွေ့ရပြန်တော့ဒီပွဲမှာတော့အော်11ဟုတ်ဖြစ်တယ်เนาะပြန်လာရခေါင်းမာရတိုက်ရှင်းရတော့ပိုက်မကြိုခဲ့ဘူးဗျ11ဟုတ်ဖြစ်သွားပြန်တော့ကျောင်းဆရာက17မှတ်ပြန်လာတော့13မှတ်ပါဗျဟုတ်ပါ။ဝဲဟုတ်ဖြစ်တယ်နော်။ဝဲဟုတ်ပါ။ချက်ချက်ချင်းလေးပေါက်ရတယ်နော်။ညောင်းရှို့ညောင်းရဲ့ဘဲရှို့တော့ကျောင်းသားရဲ့စာပေတစ်လုံးပေါက်သွားပြန်ပြီဗျ။တွဲဟုတ်ဖြစ်သွားပြန်နော်။ဘုဘက်ချတာ။73မှတ်73မှတ်ပါ။ငါဘာလို့ဆက်ပြပါမလဲဆိုတော့စောင့်ကြည့်ကြမယ်ဗျ။မာမြန်ပိုက်ကျော်ရှင်းပြပါမယ်နော်။ညောင်းတော့ဟုတ်ကဲ့။ကျောင်းဆရာစာပေဝေးပါတော့ဟုတ်တွဲပါဟုတ်တွဲပါငါက73မှတ်ကျောင်းဆရာ73မှတ်ပါတော့တွဲလို့လောကရင်တမမှတ်ပါတော့ဒီပြည့်တယ်ဟုတ်တွဲပါကောင်းနိုင်ပါအောင်နော်ကောင်းနိုင်ပါကောင်းပါရနော်ပြန်ပါရဲ့စာပေကလည်းကောင်းနိုင်ပါတကယ်ကျောင်းဆရာရဲ့ဘဲရှိခွေညာရှိခွေဖဲနေရတဲ့ကောင်းနိုင်ပါနော်မတွဲဟုတ်ပါပဲဗျကဲလက်အောပဲစင်ပါလားပြန်လာပဲအနိုင်ယူပါလားဆိုတော့စောင့်ကြည့်ကြမယ်ဗျာနော်ဒီပွဲလေးကလည်းပွဲကောင်းလေးမျိုးလေဗျာနော်ဘောဘိုးဒီလောင်းဗျာဟုတ်တွဲပါဗျာနော်ဟုတ်တွဲပါဆက်တာအသာကြီးရဲ့ဗျာဟုတ်ပါဗျာနော်ပြန်လာပထမချုံးလိုက်ဗျာဟုတ်ကဲ့ဒူပွိုက်ဖိုက်ကင်မင်္ဂလာပါနော်အသာကြီးပြောလို့မရဘူးချုံးလာပါလေဗျာနော်ဒီတောင်းလေးတော့ဟုတ်တယ်ဟုတ်တယ်မတ်တီကျတော့ချုပ်ကိုဟဲ့ရပြောမရဘူးဝဲနေတယ်
ဟုတ်တွဲပါဗျတွဲပါဟုတ်ဆက်ပါရှိတယ်ဟုတ်ကဲ့ထုံးဆက်ပေးပါဗျာကိုမိုးဒီတွေ့ဟုတ်ပါကဲကျောင်းစရာရဲ့ဟဲ့ရိုးရိုးစားပိတ်တွေမာယာစားပိတ်တွေကြည့်ရမယ်မယ်နော်ဒီတလုံးကတော့ကျောင်းစရာနေရာပြောင်းထုတ်ပြီဗျတွေ့ဟုတ်ပါပဲနော်တွေ့ဟုတ်ပါဟဲ့ဝေရှိခွာဝေရှိတုတ်ရှင်းလုပ်မယ်ဟေးโอเคจ้องจ้ะมีว่าเปียมีว่าบาดิขึ้นมาเลยโอ้จนเทรนเนอร์ได้ไมจ้องเสียတော့อ่ําเปียดีอ่ะนี่ပြီးတော့อ่ําดิบอสชอบไล่ได้เลยเนาะชอบได้อ่ําดูห่มออนี่ပြီးတော့ละออซินทอดมาပြီးเปียชอบๆเลยดีละออ5บาทก็นี่เว้ยจ้องเสียเว้ยอนายอยู่วันมาล่ะเปลี่ยนมาเว้ยอนายอยู่วันมาล่ะဆိုတော့ဆက်လက်စောင်းကြည့်ရမယ်เปียโอเค2 white 5 game မင်္ဂလာပါနော်အဲဟိုအကြည့်ရှုအပေးတော့ဝါလာရှင်အားလုံးကျေးဇူးတင်ပါတယ်ဗျကိုရတော့ဘောချင်းကြာလာများတကယ်ရင်ခုန်မှုကောင်းနေပြန်နော်ဟုတ်ကဲ့ဗျာအချမ်းချရာအချမ်းချရာလက်အော့ပြဆင်းလိုက်ပြန်နော်ကဲဂျူးစွာရပြဆင်းလိုက်ပြန်နော်လက်အော့အမှတ်တူပါဗျအပြဆက်ပြီနော်အချမ်းချရာဆက်ပြပါဘာနဲ့ဆက်မှဆက်ပြီဟုတ်ကဲ့နေရေးထိတ်ကဲပေါ်ပြန်ဆောင်တော့လက်အောပါအားယူပါဟဲ့ကျင်းလို့ဟောင်းလို့ကျင်းလာနေပြီဟဲ့ဟဲ့ဟဲ့လက်အောပါဗျဟောပါဟုတ်တယ်ဗျကိုတော်ကြီးရေတကယ်အောင်းစက်ပါတယ်ကျင်းစက်ကဲအမတူလက်အောပါဗျနော်ဒုတိယဝယ်ဒီတော့မှာခတ်မှာလားပြန်လာစားပြပါလက်အောပါဗျဟုတ်ကဲ့ညနေ39မှာဆန်လေး3တစ်ဖွဲ့ရှိတယ်နော်ရဲလို့မမိတော့ဘူးအော်ပါလေလို့လက်အော်ပါလက်အော်ပါဗျဆုံးပြတော့ဘာနဲ့ဆွာလည်းပုံအားလေးဖက်ရှိခွဲရင်းလေးခွဲလာတယ်ဗျလက်အော်ပါပဲဖက်နေနေကျွန်တော်မသိပါဘူးနော်ဟုတ်ကဲ့ရှင်းတော့အလုံးကြီးနော်လက်အော်စင်းဝိုက်ပြပါတယ်ဆက်ပြမှာလဲဆိုတော့စောင့်ကြည့်ရမယ်တော်လည်းမိဝိုက်ဟောလက်အောပါအားရလောကျွန်တော်တက်ချင်ကြိုးပြီးဆောက်တယ်ဗောကျွန်တော်လက်အောပါဗျဟုတ်ပါတယ်ဘောင်းအမိလာနော်ဟိုဒီပိုင်စီတို့ရှင်မှန်ပြရဆိုမြင်ရတယ်ဟုတ်ကဲ့ဗျဇွဲဝီရဟုတ်ပါတယ်ဗျပေးတဲ့တွေအများကြီးပဲနော်ကောင်းပါလေကောင်းပါလေဗျကျောင်းဆရာရဲ့ပေးသက်စွာနဲ့ဘတ်ရှင်းနေရတော့တကယ်ကောင်းလို့နေတယ်နော်မတူလက်အောပါဟုတ်တယ်ဗျာကောင်းအောင်ပုံမှန်အောင်လက်အောပါလက်အောပါပြန်လာစားလက်အောပါဗျအပေးတော့ကျွန်တော်ဆက်ပြီးလက်အောပါမယ်နော်ဟာကောင်းတော့ဆက်ပြီကဲကျောင်းကျော်ရဲ့တက်ရှင်တော့ဝေးသွားခဲ့တယ်ဗျဒီမှာတော့တမိုက်ရောက်သွားပြီနော် 11 လက်ပေါင်းကျန်လေးတော့ 5 ခေါင်းကြီးတက်လိုက်တော့ဝေးသွားတယ်နော်ကျန်လေးတော့ဘောတော်အပေးရောလက်လေးမှာပြောတော့ဆက်လို့လက်လေးမှာဗျအာဆိုရှယ်လုပ်လို့ရပါသေးတယ်ဟုတ်ကဲ့ပါမွေပေးတဲ့ဆုနဲ့ပြည့်ပါစေနော်ကျွန်တော်လည်းအဲ့စုပဲလိုချင်တယ်ဗျလက်မှာဗျကဲစတာပါနော်လက်လေးမှာကျောင်းစီကစပစ်ပါဗျကောင်းပါတော့ပြန်လာဆက်လက်ကြည့်ခေါင်းလိုက်လို့ကောင်းပါဗျာလက်ပါပြန်လာဆက်ပစ်ပါကတော့ကျွန်တော်ဆက်ပစ်ပါတော့ရောက်သွားမှာဝမ်းလက်ပါဟုတ်ကဲ့ပါအားပြီးတော့ကျေးဇူးတင်ပါတယ်ဟဲ့ဟဲ့ကျွန်တော်ကြောက်ကမ္ဘာ
လက်ဝမ်းပါဗျကိုခွေအဲ့တော့ကြာသွားပြီလို့ပြောတာဟုတ်တယ်အဲ့လိုလည်းပြောလို့မရပါဘူးပြန်တော့ဟုတ်ဟာဝီးကွာโอ้โหก็มาเนาะจ้องจ๋าแล้วโจ้ซ่าเบียนว่าได้โจ้ซ่าแล้วเปียหลุยได้ชิ้นลงเนาะไม่อยากซ้วยทุ่นไหนไงเปนเนาะซ้วยทุ่นได้กันมาเนาะจ้องจ๋าเบียนว่าเนี่ยคุณยายอมาเนาะจ้องจ๋าก็ตะเกียวปะปะเนี่ยอะต้องใช้ไหนไงเปีย11ออฟขึ้นตัวอยู่เปียเนาะ11ออฟบาอาจารย์จ้ะจ้องจ๋ามีว่ะพี่เปียကောင်းပါပြန်တော့ဒီကစားသမားနှစ်ဖက်လုံးကဆိုရင်တော့ဂေဟိုဘောတပွဲမှာရေပုံရေကန်းရုံးတဲ့ကစားသမားနှစ်ဦးပြန်တော့မှတ်တဲ့တယ်ဗျာဟုတ်လေကိုကြီးကောင်းတယ်ဗျာကြောက်တဲ့ဒီလေးနည်းနည်းကြာနေတော့ MB ဝါရာတို့ပါကိုကြီးကျွန်တော်ပြအပြေးတော့ဝန်သားချင်းအားလုံးပဲတောင်းပန်ပါဗျာတော့လမ်းကြပါမစိလာလို့ပါเนาะအကိုကြီးဟုတ်ကဲ့ပါနားလည်ပြီပါကဲ11 off ပါပဲဗျဒီပွဲစံတော်တော်ကြာနေပြန်เนาะဟုတ်ပါတယ်အစုံတက်လို့ရပြန်เนาะ11 off ပါပြန်လာစပြပါဗျဟာကောင်းပါတယ်ရှင်းတော့ပါအော်ကျောင်းကြာတော့သူရဖွားဗရှင်တော့ပိုက်မချိုခဲ့ဘူးဗျနော်တွဲ11ဖြစ်သွားပြီဗျနော်ဟုတ်ပါတယ်ရေခုံကြပါဗျာပြောလို့မရဗျာနော်စောင့်ကြည့်ရအောင်အားပါ11 12ပါနော် 11 12ပါဟုတ်ပါရလောကဘယ်လောရဲ့စားပတီရလဲကောင်းလို့ကြောင်းစရာရဲ့ခေါင်းမာရလဲကောင်းပါတယ်ဗျာနောက်ပွဲရှိသေးလားဘိုးလေးနောက်ပွဲရှိသေးမယ်နော်နှစ်ပွဲဆက်ထားဆိုဒီဒီပုံစံနဲ့နောက်တစ်ပွဲရှိတာလေနော် 11 12ပါ 11 12ပါကောင်းပါနဲ့ကျန်တော့ရဲ့ကောင်းတက်ရှင်းနေလားကျန်လားအဲ့ဒါကျန်တော့တွဲ11မှာတော့ပြန်လာစားတယ်တွဲ11မှာဟုတ်ကဲ့ပါဒီတစ်ခါလက်ပတ်မ်းမှာဖြင့်ကိုရန်လာအားပေးပါမယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်တွဲ11မှာဟုတ်ပါတယ်ဗျဆရာလေးတက်ရှင်းနည်းနည်းလေးရော့နေရပြန်နော်ဟုတ် 11 ဖြစ်သွားပြန်နော်ညနာတော့73မှာကျောင်းစရာတော့စက်တက်မှာပါဗျအေးဘာလို့စက်ပြက်လာမလားဆိုတော့စောင့်ကြည့်ကြမယ်နော်တက်တာလက်ကြီးနဲ့သူကလည်းပြန်ပြီးတော့ညောင်းလုံးကဒေတာဟုတ် 11 မှာဟုတ်ကဲ့ 2.8K မင်္ဂလာပါနော်73မှာစက်တက်မှာပါအငြင်းကြီးမလုပ်နဲ့ဘူးလုပ်မှာဘူးလေးချေးတိရလားမတိပါပဲเอ้ยคุณน้องอ่ะไอ้ยายอยู่มาโนเฮ้ยแล้วก็เลยอู้เลยเลเวลครบป่ะเอามาจ้องเสียแล้วชิ้นแค่นี้ชิ้นพอโอเคเลเวลครบป่ะจ้องเสียแล้ว73มาเปลี่ยนรอบแล้ว73มาป่ะเนี่ยโอเคเลเวลครบป่ะคนตายอ่ะไปวะဟုတ်11မှာဗျတသိလေးကပ်ဝင်ပါဟုတ် 11 မှာကျောင်းစရာစပ်ပြီးတော့ဝေးသွားခဲ့တယ်ဗျဟုတ်တယ်ဗျဂျေတမမပဲဒီပွဲစရာဟုတ် 11 မှာအကိုအကိုမလုပ်ဘူးလေဗျဟုတ်ပါ 11 ဟုတ်ပါဗျเลเวลหกป่ะ
ဟုတ်ကဲ့ဆရာလေးအတင်းနာပါမားနေပြီပြောပြပါမယ်နော်ကျွန်တော်လည်းကိုယ်ပြည့်ပြည့်မယ်ဟုတ်ကဲ့ဖြစ်ပါအားလုံးတရုံးမှာဟာကောင်းပါတယ်ကောင်းဟာဝဲဟုတ်ဖြစ်ဝဲဟုတ်ဖြစ်သွားပြီနော်ရန်တော်ရဲ့ရှိခွင်းရှိခေါ်ရန်တော်မှာသွားခဲ့တယ်ဗျာနော်ထွက်ထွက်ပါပြန်လာစိုက်တဲ့ညာလည်းရှိတယ်နော်ဝဲဟုတ်ဖြစ်သွားပြီဝဲဟုတ်ဖြစ်သွားပြီဗျာโอเคဒီဘွဲတော့ပထမဘွဲပဲเนาะဒုတိယဘွဲရှိပါသေးရဲ့ဗျဒီတိုင်းပါပဲเนาะไปเลยไปเลยพวกนี้ဟုတ်ွဲပါဗျကောင်းပါနော်ပြန်တော့ဟုတ်တယ်ပြန်လာရှိခွင်းတော်တော်ဆိုးရတယ်ဒီတော့ဟုတ်ွဲပါဗျွဲပါဗျเนาะဒါဒီဘွဲอ่ะส่วนเนี่ยပြန်တော့တော့ဒီရဲ့ชုံยีเปลี่ยนซ้อมไปบွဲกันเนาะကျွန်တော်တော်လေးပြင်ဆင်တာတွေ့ရတယ်ဗျ။ကောင်းတဲ့လေးရှိတယ်ရက်ဆက်တယ်အဲ့ဒါကဘယ်။ဟုတ်ကဲ့ကျွန်တော်တို့ဒီကပိုင်းရှင်းနေမခက်သေးဘူးဗျ။ကျွန်တော်လိုက်ပဲလွင့်နေအများကြီးနော်။ဟုတ်ပါတယ်အစရိရောက်နေရပါနော်။ဟုတ်တူပါကျောင်းပြပြန်လာစားပြပါဗျာပြန်လာမိပါဗျာကျောင်းဆက်ထမိပြန်ပြီဗျာကောင်းပါလေတော့ကျောင်းပြကျောင်းပြရဲ့ကောင်းပါရတယ်ရတော့ပြန်လာရဲ့အမတ်တမတ်တမတ်ကိုတော့ဟန်တားနိုင်တယ်ဗျာနော်တွဲဟုတ်ပါပဲဗျအကြောင်းစရာစပစ်ပါရွှေရင်းနွယ်လာတော့ဟုတ်ကဲ့ပါကိုကြီးကျွန်တော်ဒလမာဒီနဲ့ပို့ပေးလိုက်မယ်နော်ဟုတ်ကဲ့ပါညိနေတယ်နော်ဟုတ်ကဲ့ပါကောင်းပါညိအောင်ပါဗာလည်းတယောက်တော့ဟုတ်တယ်ပေးရတယ်လူတွေပေါ့တော့ကြမိပါပြီဗျဟေးဟိုးကောင်းပါလားနော်ဖြစ်ပါပြီကျောင်းစရာစပစ်ဟုတ်ကောင်းဖြစ်သွားပြီဗျဟုတ်ဟုတ်အမတ်တူပါကျောင်းစရာစပစ်ပါဗျဘွဲရတကယ်ရေခွန်းတဲ့ကောင်းတယ်ဗျာနော်မင်းရဲ့ဘွဲလိုပါပဲဗျာတကယ်ကိုကြီးလို့ကောင်းတဲ့ဘွဲပါဟုတ်ဟုတ်ဖြစ်သွားပြီနော်ဟုတ်ဟုတ်အမတ်တူပါဂျူးမကြီးတော့ဗျာနော်ဟုတ်တယ်ဗျာတနားကြီးချာတယ်ဆွတ်လိုက်ဆွတ်လိုက်ဆွတ်လိုက်အဲ့ကောင်ကောင်းပေးဆွတ်လိုက်ဆွတ်ဟုတ်ပါဗျာစပစ်ပါဘွဲရလောလောဒါပြီဒီပေါ်ကလည်းဒုတိယဘွဲရှိသေးတယ်နော်။ကဲအမတ်တူဟုတ်ဩပါပဲဗျ။ဘာဒီစပစ်မှလည်းစောင့်ကြည့်ရမယ်နော်။ဟုတ်တယ်ကိုတို့ရေ။မဟုတ်ပါဆိုးတယ်အားပါ။ကျွန်တော်ဒီဘက်ကပါ။အားဟုတ်ပါပဲတစ်ခါလုံးအားပေးရမှာနော်။အေးတယ်ဟုတ်ဩပါဟုတ်ဩပါဗျအမတူဟုတ်ဩပါပဲဗျကျောင်းစရာစပ်ပြပါနော်လက်ကြည့်ရပါကျောင်းစရာပဲပွားရင်ရောက်မလားပြန်တော့ပဲပွားရင်ရောက်မလားတော့ကိုလင်းကြည့်ရောသာနဲ့စောင့်ကြည့်ရမယ်ဗျဟုတ်တယ်ပြန်ဟုတ်ဩပါကျောင်းစရာစပ်ပြပါဟုတ်တယ်ဗျဟုတ်ဩပါကျောင်းစရာမိပါပြီဗျကျောင်းပြတ်ဟုတ်ပြီပါရဲ့เนาะကျွန်တော်ပြောတဲ့အတိုင်းပါပဲကျောင်းပြတ်ဟုတ်ပါဟုတ်ပါဟုတ်ဟုတ်စွာဖြစ်သွားပြီကျောင်းပြတ်ပါလောက်ပါဦးကိုရေးရေးတော့မကောင်းဘူးကွာရေးတော့နေဟုတ်ပွိုင်းမှာအဲ့တော့မင်းတွေလာပြီအဲ့တော့ကျန်တော့လည်းဘောလေးပေါ်လာပြီဟုတ်ပွိုင်းမှာဗျာဆရာလေးကွာဟုတ်ကဲ့ပြောမရောကြီးဒီတက်ပြီးချိုးချက်တူဟုတ်ပါပဲနော်ကြီးရပါသေးလားဘုရားပါဘုရားဟုတ်ပွိုင်းလားဟုတ်ကဲ့ကြီးရောကျန်တော့မောလို့နားယူကြတယ်တော့တော့မဖြစ်ပါဘူးသူအိတ်နေဘာမှမဖြစ်ပါဘူးနော်နားယူကြပါအာဒီပြေဘာလို့ကဲရေပေါ်ပြီကိုမင်းကိုရေအဲ့လိုပြောလို့မရဘူးနော်တောက်တဲ့နိုင်ဒီလိုလည်းပြောလို့မရဘူးနော်ဟုတ်ပွိုင်းတော့ဒါအချူလည်းမရှိတော့ဘူးနော်ဟုတ်ပွိုင်းပါဗျ
ကျောင်းစရာစပြပါ။ဟုတ်ကဲ့။ဒါလားအားကြီးတော့ဟုတ်တယ်။စောနေမင်းရေ။အဲ့လိုပဲ။ဘယ်ကျိုးရင်ရော။ကျောင်းဝင်းနေလို့ဆွထလုံးလုံးလေ好怪嘛好怪嘛别别跟我玩啊天哪等我们压着够玩谁让我们压着哦高了没了江西阿伯王在那心里当妈妈了没江西阿伯王在那心里当妈妈了谁阿伯王在那心里咱们回来谁进入跑完了好吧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 好杨老撒贝巴贝贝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 贝拿来背吧别闹欢迎后吧叫你来撒背吧别哦你说嘛人哦叫你好了对撒背背一起来两老爷背袖的拜托不要再然后该叫我来别叫你来南外边的给叫你来这个的把他们问嘛的送的那我的路